Okay, along Minglava, generally, clearly to attend bigger video ma, the if Nakune, general. A load of Piazza, no? If right arrow Nakune, the AV Schlegel, walking low Piazza, general. Arrow waste again, Nace Corchungo, general diameter and a waste again, little champagne, generally costume chain now, chain view ma, what you or costume second to put something my chain is on the net and I see it. Hold up. Edit the chaining mass and a rover palace or the flag of Naylight one, this flag, not the flag of Naylight ma, the logo really don't know. Not hello, Naylight be swing. Right arrow key who nay to add the Yabago Dwame, no point in direction, the Bago Dwame, so we are not point in direction. Left arrow key nay, a Pebago Dwame. I must in general. Right arrow key Yaba Mialiu nay. Yabago Dwame, Peba Mialiu nay, Pebago Dwame, so the block who ye are upset him. Pero general, Kuchino. People born in Yava Mialiu Nature, Yava Gutore, Hopi, Deja Navy. So, Pebago, Naji, the Mialiu, Naji, the Pebago Dore. Actually, ma, General D. Osaka, the Kujas in name of Jatana. I may Yida, Pao Yita Leso, Yabago, nay, Yabago Dome, Pebago, nay, Pebago Dome, sorry, Harley, Yita, Lim or no, if Pebago, Peba Mialiu, nay. Peopian in Mialiu, nay. Pebago Dome, Yaopian, I was general zone names or Kunuda Nale, Yabacule native, Pebacule native, switching ma, General, Peoduano Dwame, Medio, di Chinima, Penny. I was zone names, so the Nakulon Lolo Melu, the Kunuda, Peonia or Dwapila, no? I mean, General, I look at the Kuwe, looked in. I General, if block horrible, not Arrow, General, Tindaminda, she of your message, General. I mean, I see on your message. General, if a lot of cushions you eat, not if a lot of cushions you eat, are about than I see this or Nakulon low days when we're low. Over my general barnet to less or move your eye, the if car oma, move your eye, General Amen, move your eye, General right arrow, no right arrow, nay. Sorry, the bob, no move your eye, general, no move your eye, shopping to me, so we are. Oh, you see, right arrow, let native, left arrow, let native, move your eye, let your move your left your legs or shopping, metwa, lama, ayama, balloon pit me, no, if the law, Naku, shin, ya, so I look at chinny mass way, the poo, a sim, at the alumu, a chinny lip and eat up who gone, no, so a day vega, general Ali would share me, I don't do you no? Right arrow would nay, or not right arrow she may, not our way. Obi, our way to know alone, nice for rotate low like over. Hobby. So left arrow name. 2 year when a right arrow name go right, no? Go ing right. So right arrow name, Yabadome is ready belly. Right left arrow nay go left shit. I wrote General the gay look so naked me so naked me didn't a cool long General so naked as with the ball low like me. I wrote Divama zone case for no. I wrote zone case shit or to got commuter or Nakulong needed when Yava like paper like shit and take a beamer or Taknia to attain no. So Tigonga if below Tilu ye no? If so the blog, no? If blogger, the gong chilling. The gong chilling, so ye. I don't the Garam Chitin Naga, Tilu Yaba Yava Miao name, Yava Gutame, Bever Miao name, Nakulon, so native ma. I have a type baby to a who do you costume or chain or a Bema to no? Or the gate again general gain chicken, Nakulon. So native so my cone toilet so the geese when or so native assembly no that the out dormants or so native assembly a little chinima so general if law don't not have so if us don't have we assembly if a gay the gone yava good nailing no a gay yava good nailing so we are since I no
us မဟုတ်ဘူးလားနောက်တစ်ချက်ကကြတော့ဗာလဲဆို us မဟုတ်ဘူးလားဆိုပြီးသူမေးမယ်ဒီချိန်မှာ so if နောက်တစ်ချက်ကကြ us မဟုတ်ဘူးလား if ညာဘက်နှိပ်တာမဟုတ်ဘူးလားအဲ့ဒါညာဘက်နှိပ်တာမဟုတ်ဘူးဆိုရင်ဘယ်ဘက်ဆိုပြီးသူကယူဆရင်ညာဘက်မနှိပ်ရင်ဘယ်ဘက်ဖြစ်သွားမှာအဲ့လိုဖြစ်မှာဆိုလို့ us ထဲမှာကျွန်တော်တို့က if ညာဘက်မဟုတ်ဘူးဆိုရင် us ညာဘက်မဟုတ်ဘူးဆိုရင်เนาะ if us ညာဘက်မဟုတ်ဘူးဆိုရင်ဘယ်ဘက်ကိုနှိပ်ခဲ့လှည့်ရင်ဆိုပြီးတော့ပြန်ခံပေးရင်ပို့ပြီးအဆင်ပြေရပါเนาะဆိုတော့သူ့ရဲ့သဘောတဘာဝကဒါဆိုရင်တော့ကျွန်တော်တို့ကခုနလိုဘယ်ရောညာကိုလှည့်နေတဲ့ပြဿနာကိုမဖြစ်စေတော့ဘူးเนาะဆိုတော့ဒီအခြေအနေလေးကိုသုံးနေတယ်ပေါ့เนาะတကယ်လို့ကျွန်တော်တို့ကခုနလိုမျိုးဒီလိုမျိုးတစ်လုံးချင်းစီကို if block ဒီကောင်ညာဘက်ကိုနှိပ်ရင်ညာဘက်ကိုသွားမယ်ဘယ်ဘက်ကိုနှိပ်ရင်ဘယ်ဘက်ကိုသွားမယ်ဆိုတဲ့အခြေအနေကဖြစ်သွားနိုင်တာကဇုံနှိပ်တဲ့ case ဖြစ်သွားနိုင်တယ်ပေါ့နော်လက်ကရောင်ပြီးဇုံနှိပ်ဘယ်သွားလို့သွားရမယ်မသိဘူးဆိုတဲ့ပုံစံဖြစ်သွားမှာဆိုလို့ကျွန်တော်တို့က if double ချင်းစီတုံးတာဒါကတော့ if double ချင်းစီတုံးတာလို့ခေါ်တယ်if တစ်ခုချင်းစီတုံးရင်ဒီအခြေအနေလေးပေါ့နော်ဒီလိုမျိုးဖြစ်လာနိုင်တယ်ဒီကောင်ကတော့ကျွန်တော်တို့ကဇုံမနှိပ်ဘူးတေးကြတဲ့ဇုံနှိပ်တယ်ဆိုရင်ညာဘက်ကိုအရင်သွားမယ်ညာမဟုတ်ဘူးဆိုရင်တော့ဘယ်ဘက်ကကောင်ကို go left သွားမယ်ဆိုတဲ့အခြေအနေလေးကိုပြင်ရေးရင်ပို့ပြီးအဆင်ပြေတယ်အဲ့တော့ကျွန်တော်ဒါလေးကိုပြင်ရေးကြည့်မယ်နော်အဲ့တော့ကျွန်တော်ဒီအခြေအနေမှာရေးထားတယ်ဆွမ်းနာအခြေအနေကျွန်တော်ညာရောဘယ်ရောနှိပ်ပြပါမယ်ဒီလိုအခြေအနေလေးကိုဘယ်ဘက်မှမသွားဟိုဘက်ဒီဘက်ချိန်နေတယ်ကွန်ပျူတာတော့သွားနေတာပေါ့နော်ကိုရီးယားတိုင်ပတ်နေတယ်ဆိုတော့ဒီလိုမျိုးအခြေအနေလေးကိုဖြစ်စေတယ်အဲ့တော့ကျွန်တော်တို့ကဘာရေးတင်လဲဆိုတော့ဒီ block ကြီးတစ်ခုလုံးထုတ်လိုက်ပေါ့နော်ဒါကြီးကနှစ်ခု block if double ချင်းစီရေးထားတာဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဖြစ်တင်တာက if us ဖြစ်တင်တယ်အဲ့တော့ if us ဘာကြောင့်လဲဆိုတာကနှစ်ခုတစ်ပြိုင်နက်တည်းလှုပ်လို့အဆင်မပြေတဲ့အချိန်မှာဘယ်ရောညာရောတယောက်တည်းရန်ကုန်ရောက်သွားမယ်မန္တလေးရောက်သွားမယ်မဖြစ်ဘူးလေတနေရာနဲ့တစ်ခုပြီးမှတစ်ခုသွားရင်သွားမဟုတ်ရင်တခြားတစ်ခုသွားဆိုတဲ့ case ပေါ့နော်ဆိုတော့ပထမဆုံးအဲ့ဆိုရင်ကျွန်တော်တို့ကဒီ if us ဆိုပြီးတော့ဒီလိုသွားတင်တယ်ပေါ့နော်ဒီလိုသွားတဲ့အချိန်မှာကျွန်တော်တို့ကဟုတ်ပြီအဲ့တော့ကျွန်တော် if အကယ် right arrow ကိုနှိပ်လရင်ဆိုတဲ့ပုံစံလေးကိုကျွန်တော်ရေးတင်တာပေါ့နော်ပြီးရင်ကျွန်တော်တို့ကဒီ block ပေါ့နော်ဆိုတော့ဒါ right arrow ကိုနှိပ်လရင်ညာဘက်ကိုသွားမယ်ဟုတ်ပြီဘယ်ဘက်ကိုမသွားသေးဘူးဗာလဲဘယ်ဘက်ကိုကျွန်တော်မထည့်ရတယ်ညာဘက်ကိုတော့သွားနေပြီ right arrow မဟုတ်လျင်ဆိုပြီးတော့ကျွန်တော်ရေးတယ်ဒီမှာ us right arrow မဟုတ်လျင်တခြား key မဟုတ်လျင်ဆိုတဲ့နေရာမှာကျွန်တော်ကတကယ်လို့ right arrow မဟုတ် s ဒီပါတခြား astf တခုခုနှိပ်ရင်ကိုသွားမယ်ဆိုရင်ဒီ right arrow မနှိပ်ရင်သွားနေပြီသူကဆိုတော့ဒီလိုအခြေအနေလေးဖြစ်တယ်မဟုတ် right arrow မနှိပ်ရင် left arrow နှိပ်ရင်ဒီလိုသွားမယ်ဆိုတဲ့အခြေအနေဆိုရင်right arrow လား right arrow မဟုတ်လျင်ဒီကောင် left arrow လားလို့ပြန်မေးတာပေါ့နော်အဲ့လိုမမေးဘဲနဲ့ဓာတ်ရိုက်ထည့်လိုက် right arrow မနှိပ်ဘူးဆိုရင်ဘယ်ဘက်တွေကြီးလိမ့်သွားတယ်မနှိပ်ဘာမှမနှိပ်လဲ right arrow မနှိပ်တဲ့အတွက် us block ယူဝင်သွားမယ်ပေါ့နော်အဲ့ us block ထဲမှာကျွန်တော်ဒီလိုပြန်ထည့်မယ်ပေါ့နော်အဲ့တော့ us block ထဲမှာဆိုတော့ဒီလိုပြန်ထည့်လိုက်ရင်တော့ကျွန်တော်က right arrow နှိပ်ရင် right arrow ကိုသွားတယ် left arrow နှိပ်ရင် left arrow ကိုသွားတယ်အဲ့တော့ left နဲ့ right နဲ့ဆိုရင်တော့ကျွန်တော်တို့ဒီအရင်ဆုံး right ကိုသူကကိုစားပြုမယ်left နဲ့ right နဲ့ဇုံနှိပ်မယ်ဆိုရင် right ကိုအရင်လာတဲ့အတွက် right ကိုကိုစားပြုတယ်ဆိုတော့ဒီအခြေအနေမှာအရင်ဆုံးစစ်တာပါလဲဆိုတော့ညာဘက်ကိုသွားမှာလားလို့စစ်လိုက်တာဆိုလိုတာညာဘက်ကိုသွားမှာလား us မဟုတ်လျင်ဘယ်ဘက်ကိုသွားမှာလားဆိုပြီးတော့စစ်လိုက်တာမဟုတ်လျင်ညာဘက်ကိုသွားတာမဟုတ်ရင်ဘယ်ဘက်ကိုလားဆိုတော့စစ်တယ်ဒီအခြေအနေမှာဘယ်ရောညာရောဇုံနှိပ်ရင်เนาะသူ့ရဲ့ default ဟာညာကိုအရင်စစ်တဲ့အတွက်ညာဘက်ကိုပဲသွားမယ်ဇုံနှိပ်ရင်ညာဘက်ကိုပဲသွားမယ်ဇုံမနေဘူးဆိုရင်တော့ဘယ်ဘက်ကိုသွားမယ်ဒီလိုအခြေအနေကိုရစီတယ်အဲ့တော့ totally different ဖြစ်တာပါလဲဆိုတော့အလုံးဝကွဲပြားခြားနားတာကဒီအခြေအနေလေးပေါ့เนาะဆိုတော့ if ဆိုတဲ့ block ကကျတော့ double ချင်းစီကိုစားပြုတယ် if ညာဘက်ကိုနှိပ်ရင်ညာဘက်ကိုသွားမယ်ဟုတ်ပြီဘယ်ဘက်ကိုနှိပ်ရင်ဘယ်ဘက်ကိုပဲသွားမယ်ဆိုပြီးတော့ဒီလိုမျိုးအခြေအနေလေးကိုစားပြုတယ်အဲ့တော့ကျွန်တော်တို့ if us ကကျတော့မဟုတ်ဘူးညာဘက်ကိုနှိပ်တာလားဒီညာကိုနှိပ်တာလားညာကိုနှိပ်ရင် go right ညာကိုသွားမယ်မဟုတ်ဘူးဆိုရင်ဘယ်ကိုသွားမယ်အဲ့ဆိုဒီကောင်ကcondition တစ်ခုချင်းစီကိုစစ်တယ်အဲ့တော့ condition နှစ်ခုလုံးကိုပေးလိုက်တယ်ဆိုရင်သူတိုင်ပတ်ပြီနှစ်ခုလုံးပေးလိုက်ပြီဇုံနှိပ်လိုက်ပြီဆိုရင်ဘယ်ရောညာရောသူသွားနေရတယ်ဒါပေမဲ့ဘယ်မှခီးမရောက်ဘူးဖြစ်သွားတယ်တကယ်လို့ကျွန်တော်တို့ကဒီလိုတွဲရဲ့ block ခေါ်တယ် if us ဒီကောင်ညာဘက်နှိပ်တာဟုတ်လားဟုတ်တယ်ဆိုရင်ညာဘက်ကိုသွားမယ်ဆိုတော့ညာဘက်နှိပ်တာမဟုတ်ဘူးဆိုရင်ဘယ်ဘက်နှိပ်တာလားဆိုရင်ထက်စစ်တယ်ဘယ်ဘက်ကိုနှိပ်ရင်ဘယ်ဘက်ကိုသွားမယ်ဆိုတော့ if us block နဲ့ if
block net ခုနဲ့ဟာကျွန်တော်တို့က right arrow left arrow သုံးတဲ့ condition ချင်းကတူပေမဲ့အတိတ်ပဲကမတူပါဘူးဆိုတော့ကျွန်တော်တို့ရဲ့ game character ပုံစံပေါ့နော်ဒီ code block ဒီလိုမျိုးရေးတဲ့အချိန်မှာကိုကဘယ်ဟာနဲ့ပို့တင်တော်လဲဆိုတာတော့အခြေအနေပေါ်မှာမူတည်တယ်ဥပမာကျွန်တော်တို့ကဒီ character ပြေးလဲပြေးမယ်ခုံလဲခုံမယ်ဆို right arrow နှိပ်မယ်ပြီးရင်ခုံတယ် up arrow ကနှိပ်ခုံလဲခုံမယ်ဆိုတဲ့အဓိပ္ပာယ်လေးကိုတွားစီရပေါ့အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ကif us နဲ့ရေးတယ်ဆိုရင်တော့တစ်ခုပဲအလုပ်လုပ်မယ်ဆိုတဲ့အဓိပ္ပာယ်ကိုကိုစားပြုတယ် right arrow မဟုတ်ရင် left arrow အဲ့တော့ right နဲ့ left နဲ့တွဲနှိပ်တဲ့အချိန်ကျတော့သူကright ကဦးစားပေးဖြစ်နေထိတ်ဆုံးကနေစရစစ်တဲ့အတွက် right ဖြစ်လျင်ဆိုရင်ညာဘက်ပဲသွားမှာ right နဲ့ left နဲ့တွဲနှိပ်ရင်ဒီကောင်ကညာဘက်ပဲသွားတယ်ဒီကောင်ကတွဲနှိပ်ရင်ဘဲမှမသွားဘူးအလယ်ပဲရောက်နေတယ်အလယ်ပဲရောက်နေဆိုသွားတာပေါ့နှစ်ခုလုံးသွားပြင်မယ်သူကအလယ်ပဲပြန်ရောက်နေမှာဆိုတော့အချင်းဒီကိုရစီပါတယ်အဲ့တော့ so if ask block နဲ့ if blocks နဲ့က condition နှစ်ခုကို left arrow right arrow condition နှစ်ခုကိုရေးတာချင်းတူပေမဲ့ဒီကောင်က simultaneous တပြိုင်နက်တည်းမှာဆိုရင်တော့ပြဿနာတစ်ခုရှိတယ်ဒီကောင်ကတော့တပြိုင်နက်တည်းမှာဆိုရင်တော့ right ကိုဦးစားပေးတယ် left ကိုဦးစားပေးခြင်း left ကနေစရေးပေါ့နော်ဘယ်ကိုဦးစားပေးခြင်းဘယ်ကိုစရေးဖို့လိုတယ်အထိပ္ပယ်ကတော့အများကြီးကွဲပြားပါတယ်ဥပမာကျွန်တော်တို့ကနည်းနည်းရိုင်းသွားရင်နားလည်ပြီပါနားလည်လွယ်အောင်ပေါ့နော်ဥပမာကျွန်တော်တို့ကစားရင်စားမစားရင်အိမ်နာထဲဝင် toilet သွားမယ်ပေါ့အဲ့တော့ဒီအခြေအနေကနှစ်ခုလုံးလောက်လိုက်ရင်စားရင် toilet သွားနေရဲဆိုတဲ့အတိတ်ပဲဖြစ်တယ်သူကကြတော့မဟုတ်စားမလားမစားဘူးဆိုရင် toilet သွားမယ်အဲ့တော့ toilet ရောသွားမယ်စားမရောဆိုပြီးတွဲနှိမ့်မိလိုက်ရင်သူကပထမဆုံးစားမယ့် case ကိုအရင်လုပ်မယ်ဆိုတော့အတိတ်ပဲကိုစောင်းတယ်ဒီကကျတော့ case နှစ်ခုလုံးကိုလုပ်နေမှာဖြစ်တယ်လုပ်နေမှာဖြစ်တဲ့အတွက်တနေရာထဲမှာသွားစုံနေလိမ့်မယ်ဒီကောင်ကကျတော့တနေရာထဲမှာသွားမစုံဘူးသူရဲ့ first priority ပထမဦးစားပေးရ right arrow ဖြစ်တယ်ဒုတိယright arrow မဟုတ်ဘူးဆိုမှသာလေ left arrow ပထမဦးစားပေးရစားတာပေါ့နော်စားတာမဟုတ်ဘူးဆိုမှကျွန်တော်တို့ toilet သွားမယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေလေး condition နှစ်ခုပါပဲเนาะ right arrow left arrow နှစ်ခုချင်းတူတယ်ဒါပေမဲ့ if one block ချင်းစီရေးတာနဲ့ if r square ရဲ့ block နဲ့ရဲ့အတိတ်ပဲကိုနားလည်မယ်လို့တော့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကလေးတွေအတွက်နောက်ဗီဒီယိုတွေကိုလည်းဆက်လက်စောင့်မျှော်ဖို့အတွက် subscribe လုပ်ထားစေချင်ပါတယ်